ကျွန်တော်တို့အဲ့ဒါကိုလမ်းကြောင်းမပေးဘဲနဲ့ပြန်မသွားတတ်ဘူးဗျ။ဒီမျိုးနယ်အုပ်ချုပ်ရေးမှုတွေခဲအုပ်ချုပ်ရေးမှုတွေဥပဒေနဲ့မောင်းနေမှု။အဲ့ဒါကိုပြင်လိုက်။အဲ့ဒါဆိုရင်သူ့တိုင်းသွားလိမ့်မယ်။အဲ့ဒါအကောင်းဆုံးပဲ။ချက်ချင်းကြီးဖြစ်ဖို့ခဲအောင်မလို့ကျွန်တော်ထင်တယ်။ဒါ practice ပဲလေ။ဒီမိုကရေစီကဒါအလေးချိန်ပဲ။ဥပဒေကဆက်အလေးချိန်ပါစေ။ကိုတော်တ